င်္ဂလာပါရှင်ကျွန်မခင်ပါပါ DVB ရုံးမြင့်တန်ကြားရဲ့ည8နာရီသတင်းတွေကိုတင်ဆက်ပေးတော့မှာပါကချင်ပြည်နယ်ဖားကန့်မြို့နယ်စိတ်မှုကျေးရွာအုပ်စုမှာမိုးရွာသွန်းပြီးမြေပြိုတာကြောင့်သေဆုံးတဲ့သူရုပ်အလောင်း100ကျော်ရှာဖွေတွေ့ရှိထားတဲ့တဲ့ယောဂပြောက်ကင်းပြီးတလအကြာမှာပိုးပြန်တွေ့တဲ့လူနာနံပါတ်66ကိုစစ်ဆေးချက်အရရှင်သန်နေတဲ့ပိုးကိုတွေ့တာမဟုတ်ဘဲပိုးကူးဆက်ခံရတဲ့အပိုင်းစလက္ခဏာတွေတွေ့တာဖြစ်ပြီးတခြားသူကိုကူးဆက်တာရှိမရှိကျန်းမာရေးဌာနကဆက်လက်စောင့်ကြည့်နေပါတယ်တရားဟောဆရာစောဒေးဗစ်လာကိုဆွဲချက်တင်ဖို့မယန်ကုန်မြို့နယ်တရားရုံးကဆုံးဖြတ်လိုက်ပါတယ်ဒီသတင်းတွေနဲ့အတူထူးခြားတဲ့မြန်မာသတင်းတွေကမ္ဘာသတင်းတွေနဲ့အားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်တန်ဖိုးမဖြစ်နိုင်တဲ့အမွေနှစ်တွေယောစာကူပေးလိုက်ဟာချောလိုက်တာပြောင်းလဲမသွားတဲ့ချစ်ချင်းမြတ်တာတွေဟိုးမြင်ကြီးထိပြန်တမ်းမဲ့မျောလင်းချင်းအိမ်မက်တွေအဲ့ဒီအရာတွေအားလုံးဂုံရီဝင်ကြွားစွာထာဝရတည်တံ့နေစေမဲ့ရွှေနိုင်ငံရွေးချယ်မှုတိုင်းရဲ့အစစ်မှန်မြန်မာတို့ရဲ့ရွှေနိုင်ငံပိုကာရီဆော့ဟာအပူချက်ချင်းအတွက်အကောင်းဆုံးရည်တည်ပြီးကျွေးဖြစ်တယ်ကျော်စီကနေအခြေခံပြီးထုတ်လုပ်ထားတယ်ဓာတ်ဆိုသေးနဲ့ gas လုံးဝမပါခနာကိုရင်းကိုအញ្ញံဆုံးရည်တည်ပြန်လည်ဖြစ်တင်ပေးတယ်အာရုံပြည့်ကျွေးဂျပန်စိတ်ကုန်ကြီးကနေထုတ်လုပ်ထားတယ်လေအကောင်းဆုံးနဲ့ယုံကြည်စိတ်ချရသောရည်တည်ပြည့်ကျွေးပိုကာရီဆွတ်ဆေးနဲ့ဆေးပါလာရစ်ကအယ်ကိုဟောပါစံ90ရာခိုင်နှုန်းပါဝင်တဲ့အတွက်ကိုရိုနာဗိုင်းရပ်စ်ကြောက်တဲ့ဆေးပါအဲ့တော့အားလုံးဆေးနဲ့ဆေးဖို့လိုပါတယ် Life 8လာလာဝေးโอเคဒီနေ့မနေ့6နာရီလောက်ကဖြစ်ပွားသွားတဲ့ဒါဖားကန့်မြို့နယ်စိတ်မှုကြီးပါအုပ်စုဝေခါအပိုင်းမှာရှိတဲ့ဒါလက်ရှိမြေပြိုမှုဖြစ်စဉ်ဖြစ်ပွားတဲ့နေရာရောက်ရှိနေတာဖြစ်ပါတယ်လက်ရှိမြေပြိုသွားတဲ့နေရာမှာကျွန်တော်သေဆုံးသူတွေရဲ့အလောင်းကတော့လောင်းမော130ကိုဆယ်ယူကယ်ဆယ်နိုင်ပြီးတော့မှဒီဒဏ်ရာရရှိတဲ့လူကတော့23ယောက်ရှိတယ်လို့လက်ရှိကူကြီးကယ်ဆယ်နေတဲ့ကူကြီးကယ်ဆယ်ရေးအဖွဲ့တွေကပြောပြလို့သိရပါတယ်လက်ရှိဒီပြိုကျတဲ့ဒီကြောက်တောင်ဟာဆိုလို့ရှိရင်ဒါမြစ်ပေ150ကနေ300အထိမြင်မနိုင်တယ်လို့နဲဆိုလို့ရှိရင်အဓိကတော့ဧက90တို့100တို့အကျိုးတူတို့တူးခိုင်းလို့တို့ဖြစ်တာကျွန်တော်တို့ကအမျိုးသားလွှတ်တော်မှာဥပဒေပြုပြီးပြီဘာဥပဒေလဲဆို2019ကျောင်းမြတ်ဥပဒေပြုပြီးပြီဖက်ဖို့ကညီဥပဒေလို့တဲ့အဲ့လိုညီဥပဒေမရှိတဲ့အတွက်ကျွန်တော်တို့ကဘာမှလုပ်ကင်လို့မရတဲ့အတွက်ဥပဒေကတည်နေလို့ဖြစ်တဲ့အတွက်ကျွန်တော်တို့အတွက်ဒီဟာတွေကပြဿနာဖြစ်နေတာရဥပဒေဆုံးမှုမရှိဘူးဒီဥစ္စာဥပဒေမြန်ထွက်မှသာလေရဥပဒေဆုံးမှုရှိမယ်သက်ဆိုင်ရာဝန်ကြီးဌာနတွေကဒိုဒီမို့ဒီရှင်းနေကြရုံတော့ဘာလို့အများဆုံးတာတွေကိုထွက်ဖို့လိုအပ်တယ်တူးထားတာကဧက90တရားတွေဆိုတော့ဒီဥစ္စာဘက်ဖိုးပေါင်းအစီတောင်းလုံးနဲ့တူးနေတဲ့ကိစ္စတွေကဒီဟာတွေကဒီလိုဆက်ဖြစ်နေအောင်ပါပဲဒီဟာတွေကိုကျွန်တော်တို့ကကျောင်းမြတ်ဥပဒေအစ်နဲ့ကျွန်တော်တို့တားဆီးထားပြီးပြီဒီကျောင်းမြတ်ဥပဒေအစ်မထွက်လို့တို့ဖြစ်နေတာဒါအဓိကပဲနောက်ပြီးတော့မှ2016မှာကျွန်တော်တို့ဆွတ်တက်လာတဲ့အချိန်မှာဒီကျောင်းမြတ်ညွန်ချုပ်ကနေပြီးတော့မှ9နှစ်တက်တန်းတိုးပေးလိုက်တယ်အကျိုးတူတွေကိုအဲ့ဒီရဲ့ effect တွေကဒီအဓိကဖြစ်တာပဲတကယ်ကျတော့တို့အစိုးရတက်လာတဲ့အချိန်မှာဒါတို့ရက်ဆိုင်ရမှာဒီဥစ္စာဘာကြောင့်လဲဆိုတားဆီးမြင့်ဆက်ကျွန်တော်လုံနိုင်မှသာလျှင်ဒီဥစ္စာတွေကိုထိထိရောက်ဖြစ်မှာမြင့်တွေ့ရှိတဲ့လူတွေကပြောတာကတော့လူပေါင်းလက်ရှိဂျက်ဘော်ဒီပေါင်း130ကိုရရှိကူကြီးကဲတဲ့နိုင်ခဲ့ပြီမဲ့လက်ရှိဒီထဲမှာလည်းအလောင်းတွေထပ်ပြီးကြံအောင်မယ်လို့ပြောတယ်အဲကြံနေနိုင်တဲ့အလောင်းတွေကလည်းနောက်ထပ်50 100လောက်ရှိနိုင်တယ်လို့ဒါလက်ရှိဒီမှာရှိတဲ့ဒေသခံတွေနဲ့မြင့်တွေ့ရှိတဲ့လူတွေကပြောဆိုသွားပါတယ်ဆိုတော့ကျွန်တော်တို့ကရှောင်းရီကတဲ့ကြီးကတော့ဆက်လုပ်နေပါပဲဆက်လုပ်နေမယ်နောက်တစ်ခါကျွန်တော်တို့စေဝါကူတာရေးအပိုင်းကိုလည်းကျွန်တော်တို့ကဆက်လုပ်နေမယ်ပြီးတော့ကျွန်တော်တို့တေဆုံးတဲ့ရုပ်အလောင်းတွေကိုတော့ဒါကျွန်တော်တို့ကဒီမှာရှိတဲ့ရပ်ပြီးအဖွဲ့တွေနဲ့ဒီအုပ်ချုပ်ရေးအဖွဲ့တွေတိုင်ပင်ပြီးတော့ကျွန်တော်တို့ကသူ့ရဲ့ဒါဘော်လာရေးဆိုင်ရာအလိုက်ဆောင်ရွက်သွားဖို့ရှိပါတယ်ကျသွားတဲ့လုံးကွက်အဟောင်းကဒီ
ဒီကြောက်သိမ်းတူပေါ်ခြင်းမရှိတော့ဘူးအဲ့မှာကြောက်သိမ်းတူပေါ်မှုတွေရန်နာသွားတယ်ရန်နာသွားတဲ့အချိန်မှာဒီမှာရှိတဲ့ဒေသခံတွေကတပည့်တိုင်းစောင့်နေတဲ့ဟလာကြောက်သိမ်းတူပေါ်ရင်းနဲ့မှာရေပြိုကျပြီးတော့မှရေလိုက်ရိုက်ပုတ်ပြီးတော့မှရေတွေကိုကျပြီးတော့သေဆုံးသွားတာဖြစ်ပါတယ် ကဘာပြူကြရတာကိုဒီနေ့ရိုက်ခံရတာဒီသားမှမဟုတ်ဘူး ဘယ်လောက်ပါသွားနိုင်လဲအခုမျက်စိ တောင်30 40လောက်ဆက်ပါသွားပြီ ဟုတ်လားအခုနာ30 40လောက်ပါသွားတယ် အာပါမှာဝတ်နေနားမှာ အခုကဘယ်လိုလွတ်လာတာလဲ ဒီတိုင်းတော့ဆန်ကောင်းလို့လွတ်လာတာ ဟမ် ဆန်ကောင်းလို့လွတ်လာတာ အခုကထွက်ပြေးလာတာဘယ်လိုကားမောင်းပေါ်နေထွက်ပြေး ဟုတ်ရည်ရဲနေတယ်ဒီတိုင်းနဲ့ကဘာကိုပြန်ကတ်ခဲ့ရတာ ရေထဲတော့ကိုရိုက်ပါသွားသေးတာ ကြာကြီးပဲဒီမှာကနိုင်ဝက်ကျော်လောက်သွား နောက်ရှိကြန့်ရှိနေတဲ့ဟာတွေကိုလည်းပြည်ကြီးကတဲ့လုပ်ငန်းတွေဆက်လုပ်ဖို့အခက်အခဲဖြစ်နေတယ်မိုးတွေလည်းကြွားနေတယ်နောက်ပြီးတော့လက်ရှိပြည်ကြီးကတဲ့သမားတွေသွားဖို့လာဖို့အတွက်အများအခက်အခဲဖြစ်နေတယ်လက်ရှိအချိန်မှာတော့ပြည်ကြီးကတဲ့မှုလုပ်ငန်းတွေကိုကျွန်တော်တို့ရပ်ဆိုင်းထားတာဖြစ်ပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာဖက်ကမြို့နယ်ထူထူအုပ်ချုပ်ရေးမှုကတော့ပြည်ကြီးကတဲ့လုပ်ငန်းတွေကိုလုံးလို့ရတဲ့လောက်ဆက်ပြီးတော့လှုပ်ဆောင်သွားမယ်လို့ပြောပါတယ်လက်ရှိကျွန်တော်ကတော့ဆိုမှုထက်ပါ ကချင်ပြည်နယ်မိုးမောက်မြို့နယ်ဗမော်မြကြီးနားသွားကားလမ်းပိုင်းမှာတောင်ပြိုကျမှုမြေကနေရန်ပျက်စီးမှုနဲ့ရေကျော်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ဇူလိုင်လ 1 ရက်မနက်ပိုင်းကဗမော်ခရိုင်အတွင်းမိုးသက်ထန်စွာရွာသွန်းတာကြောင့်ဗမော်မြကြီးနားသွားကားလမ်းမိုးမောက်မြို့နယ်ဒေါ်ဖုံးရံမြို့ဦးထန်ရန်ကျေးရွာအနီးကီလိုမီတာ639နဲ့638ကြားမှာမနက်၈ နာရီခွဲအချိန်လောက်ကတောင်ပြိုကျခဲ့လို့အလျားပေ90အနံပေ20အမြင့်4ပေလောက်မြေသားပိတ်ဆို့မှုတွေဖြစ်ခဲ့ပါတယ်။ဒါအပြင်ဗမော်မြကြီးနားလမ်းပိုင်းကီလိုမီတာ650အနီးမှာမေဂါနီယန်အလျားပေ40အနံ15ပေအမြင့်12ပေပြိုကျပျက်စီးတာ653ကီလိုမီတာအနီးမှာလဲမေဂါနီယန်အလျားပေ50အနံပေ20အမြင့်30ပြိုကျပျက်စီးတာ AC လန်သားလျားပေ30အနံ2ပေလောက်ပျက်စီးခဲ့ပါတယ်။အဲ့ဒီနေရာတွေကိုမြို့နယ်အုပ်ချုပ်ရေးမှူးအဖွဲ့တွေဌာနဆိုင်ရာတွေတွားရောက်စစ်ဆေးခဲ့ပြီးမိသက်တပ်ဖွဲ့ဝင်တွေကလည်းတွာလာရေးအဆင်ပြေစေဖို့ဝိုင်းဝန်းကူညီဆောင်ရွက်ခဲ့ကြရပါတယ်။အလားတူမိုးမောက်မြို့နယ်နမ်တိန်မိုင်ခက်ကျေးရွာသားကားလမ်း625ကီလိုမီတာအနီးမှာရေကျော်ခဲ့ပြီးတပ်ဖုံးရံမြို့ဖာကေကျေးရွာသွားကားလမ်းပိုင်းမှာလည်းရေကျော်မှုတွေဖြစ်ပေါ်ခဲ့လို့သွားလာရေးအခက်အခဲတွေရှိခဲ့ပါတယ်ရှင်။ပေါင်းစည်းထားတဲ့မူညီညွတ်ရေးပါတီဟာလာမယ့်ရွေးကောက်ပွဲမှာတိုင်းနယ်ပြည်နယ်9ခုအထိတိုးချဲ့ဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပြီးကိုယ်စားလှယ်လောင်းတွေကိုဇူလိုင်လကုန်အပြီးရွေးချယ်သွားဖို့ရှိနေပါတယ်ဒီသတင်းကိုဇော်လင်းထုတ်ပေးပို့ထားပါတယ်ရှင်။ မွန်မျိုးသားပါတီမွန်ဒေသလုံးဆိုင်ရာဒီမိုကရေစီပါတီမွန်ပါတီထူထောင်လို့သူအစုအဖွဲ့အပါအဝင်အစုအဖွဲ့၄စုပေါင်းစည်းထားတဲ့မွန်ညီညွတ်ရေးပါတီဟာလာမယ့်ရွေးကောက်ပွဲဝင်ရောက်ဆင်ပြိုင်ဖို့ပြင်ဆင်နေပြီဖြစ်ပါတယ်။လက်ရှိမှာတော့ကိုယ်စားလှယ်လောင်းအရေးချင်းသတ်မှတ်ချက်တွေကိုမြို့နယ်အဆင့်မှာလိုက်လံဆင်းပြနေပြီးကိုယ်စားလှယ်လောင်းတွေကိုလည်းစတင်ခေါ်ယူနေတာပါ။ပါတီအနေနဲ့လာမယ့်ရွေးကောက်ပွဲမှာတော့မော်ပြည်နယ်ကင်ပြည်နယ်ပဲခူးရန်ကုန်တိုင်းနဲ့တင်းနိုင်တိုင်းတို့မှာဝင်ရောက်ဆင်ပြိုင်သွားဖို့ရှိနေတာပါ။ ရေပြည်နယ်မှာ3ခုနယ်ရယ်တင်လာရေးတိုင်းမှာရေဖြူရယ်ဒီမိုပြည်နယ်မှာ9မြို့နယ်ရယ်အားလုံးပုံပိတ်လိုက်ပြီအကြမ်းတဲ့မြို့နယ်ရတော့ချမ်းပေးထားတယ်ဒါသူရှားမှာလည်းတော့တို့တွားပြီးနားမှာရှိတဲ့ခါကျတယ်လက်ကြီးပုံပိတ်ပြီညောင်တိုင်းမှာဝင်သွားဖို့ရှိပါတယ်အနည်းဆုံး2နေရာတော့ဝင်မယ်လို့နော်ဘယ်လိုတော့အဲ့လိုတင်ရတာပေါ့နော်လို့ပြောပြထားတယ်ပဲခူးတိုင်းအောင်ဆရာပဲခူးတိုင်းတော့အနည်းဆုံး1နေရာတော့ဝင်မယ် လက်တလောအခြေအနေရမွန်ပြည်နယ်မြို့နယ်9ခုကင်ပြည်နယ်မြို့နယ်3ခုတင်းနှိုင်တိုင်းရဲ့မြို့နယ်4ခုရန်ကုန်တိုင်းကမြို့နယ်2ခုအပြင်ပဲခူးတိုင်းရဲ့မြို့နယ်1ခုမှာဝင်ရောက်ဆင်ပြိုင်ဖို့ယာထားတာပါဒါပေမဲ့အဲ့ဒီတိုင်းနယ်ပြည်နယ်5ခုမှာကိုယ်စားလောင်းဆောက်လာတင်မှုပေါ်မူတည်ပြီးဝင်ရောက်ဆင်ပြိုင်မဲ့နေရာတိုးလာဖို့ရှိနေတာပါပါတီအနေနဲ့ကိုယ်စားလောင်းရွေးချယ်ရမှာတော့ရေးချင်းတူရင်လူငယ်နဲ့အမျိုးသမီးတွေကိုဦးစားပေးသွားမယ်လို့ဆိုပါတယ် ဦးစားပေးသတ်မှတ်ချက်ကတော့ကျွန်တော်တို့မူမှာတစ်ခုရှိတာကအဓိကအမျိုးသမီးနဲ့လူငယ်ဒီရွေးချက်ခံတဲ့ကိုယ်စားလှယ်လောင်းဒီထဲမှာအကယ်၍အရည်ချင်းတူဖြစ်ခဲ့မယ်ဆိုလို့ရှိရင်လူငယ်နဲ့အမျိုးသမီးကိုကျွန်တော်တို့ဦးစားပေးဖို့မူတစ်ခုတော့ရှိတယ်ပါတီရဲ့ကိုယ်စားလှယ်လောင်းအရည်ချင်းသတ်မှတ်ချက်တွေမှာတော့ဥပဒေအဆိုတင်သွင်းမှုနဲ့ဗဏ္ဍာရေးစီမံကိန်းနဲ့စီမံခန့်ခွဲမှုတွေမှာလုံလောက်တဲ့ပညာအရည်ချင်းတွေအပြင်ဒေသခံတွေလိုလားတဲ့ကိုယ်စားလှယ်လောင်းတွေကိုဦးစားပေးသွားဖို့ရှိနေတာပါမွန်ညီညွတ်ရေးပါတီဟာပါတီမပေါင်းစည်းခင်ပြီးခဲ့တဲ့2015ရွေးကောက်ပွဲတုန်းကမော်ပြည်နယ်ကင်ပြည်နယ်နဲ့တင်းနှိုင်တိုင်းတွေမှာသာဝင်ရောက်ဆင်ပြိုင်ခဲ့တာဖြစ်ပါတယ်
မွန်ညညွေပါတီဟာပါတီပေါင်းစည်းပြီးနောက်ပြီးခဲ့တဲ့ဇူလိုင်လမှာပြည်အောင်စုရွေးကောက်ပွဲကော်မရှင်မှတရားဝင်နိုင်ငံရေးပါတီဖြစ်မှတ်ပုံတင်ရရှိထားတာပါကျွန်တော်ဇော်လွင်ထွက်ပါပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုဝင်ဘာလ10ရက်နေ့မှာ2020ရွေးကောက်ပွဲကိုကျင်းပမယ်လို့ဇူလိုင်လ1ရက်နေ့မှာကြေညာလိုက်ပါတယ်ရွေးကောက်ပွဲကျင်းပမယ့်ရက်မကြေညာခင်ကတည်းကကမ္ဘာ့ကပ်ရောဂါ COVID-19 ဖြစ်ပွားနေတဲ့ကာလအတွင်းမှာရွေးကောက်ပွဲကျင်းပမယ့်အပေါ်ပါတီတချို့ကလည်းဝေဖန်မှုတွေရှိနေပါတယ်ဒါကြောင့်ဒီလိုကာလအတွင်းမှာရွေးကောက်ပွဲကျင်းပမယ်ဆိုရင်နိုင်ငံရေးပါတီတွေနဲ့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေမှာတော့ဘာတွေအခက်အခဲတွေရှိလာနိုင်မလဲဆိုတာနဲ့ပတ်သက်လို့ဖန်တီးရင်အဖွဲ့ဒရိုက်တာမက်ခင်လေးငယ်ကိုဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့အမကြီးဒီကမ္ဘာ့ကပ်ရောဂါဖြစ်ပွားနေတဲ့အချိန်မှာပေါ့နော်ဒီရွေးကောက်ပွဲကျင်းပမယ့်ရက်ကိုကြီးညာလိုက်တာနဲ့ပတ်သက်လို့နိုင်ငံရေးပါတီတွေရောဒီလေးလာစောင့်ကြည့်တဲ့သူတွေရောအရက်ဖက်ဖွဲ့စည်းရောဘာတွေအခက်အခဲတွေရှိလာနိုင်လဲရှင်ဟုတ်ကဲ့ရှင်ဒီအခုကပ်ရောဂါကတော့တကမ္ဘာလုံးမှာဖြစ်နေဆိုတော့ကျမတို့မြန်မာနိုင်ငံလိုပဲတခြားနိုင်ငံတွေလည်းဒီရွေးကောက်ပွဲကျင်းပရမယ့်ကာလနဲ့ကပ်ရောဂါဖြစ်နေခါဆိုတော်တော်များများနိုင်ငံတွေလည်းဒီလိုအခက်အခဲတွေကြုံတွေ့ရပါတယ်အဲ့တော့ဒီဖြည့်ရှင်းပြီးတော့ရွေးကောက်ပွဲအောင်မြင်ကျင်းပသွားနိုင်တဲ့နိုင်ငံတွေလည်းဒီလိုတချို့တွေလည်းဒီလိုရက်ကိုဆက်ပြီးရွှေ့ဆိုင်းထားတဲ့နိုင်ငံတွေလည်းရှိပါတယ်ဒီတော့ဒီမှာကျမတို့မြန်မာနိုင်ငံကဒီနိုဝင်ဘာ10ရက်မှာပေါ့နော်ရွေးကောက်ပွဲကျင်းပမယ်လို့ကြေညာလိုက်တော့ဘာပဲပြောပေါ့မျှော်လင့်ချက်ပေါ့အဲ့ဒီအချိန်ကြာရင်တော့ကပ်ရောဂါတွေမြန်မာပြည်မှာအခြေအနေထိမ့်သိမ်းနိုင်သွားပြီလို့တော့မျှော်လင့်ပြီးကျမတို့တွေပြင်ဆင်နိုင်ပြီပေါ့နော်အရင်ကတော့ကော်မရှင်ကရဲမကြေညာထားတဲ့အခါကျတော့ရင်ဒီရွေးကောက်ပွဲကကျင်းပပြီးမှလားမကျင်းပပြီးမှလားပေါ့ဇဝေဇဝါပေါ့အခုကတော့တကယ်လို့အဲ့ဒီအခြေအနေကြမှာကရောဂါအခြေအနေတခုခုစိုးဝါးလို့ရောပြင်ဆင်ချက်ထွက်ကောင်းလဲထွက်နိုင်ပါတယ်ဒါပေမဲ့ဘာပဲပြောအခုချိန်ကျတော့ဒီကာလမှာရွေးကောက်ပွဲလုပ်မယ်ဆိုတဲ့အခါမှာနိုင်ငံရေးပါတီအနေနဲ့လည်းဒီဟာကိုတာဂက်ဒီရက်ကိုပေါ့နော်ခံမှန်းပြီးကိုပြင်ဆင်စရာရှိရတယ်တော့ပြင်ဆင်လို့တော့ရကောင်းရလာမှာပါနောက်ကျမတို့အရက်ဖက်အဖွဲ့တွေအနေနဲ့ဒီရက်ကိုအခြေခံထားပြီးကျမတို့လုပ်ငန်းအစီအစဉ်တော့ဆွဲလို့ရပြီပေါ့ဒါပေမဲ့အခက်အခဲကတော့မရှိဘူးမဟုတ်ရှိပါတယ်ဘာကြောင့်လဲဆိုတော့အခုကဒီကျင်းညာချက်တွေပေါ့နော်လူ9ယောက်ကပုံမစုရတော့ဘာလို့ဆိုတာတွေကလည်းတချို့ဒေသတွေမှာရှိတော့မယ်ပြီးကျင်းညာချက်တွေကအရန်ရှင်းရှင်းလင်းလင်းကျမတို့ရှိကိုရောက်မနေတဲ့အခါကျတော့လူတို့က9ယောက်ကစုလို့ရပြီလားမစုလို့မရသေးဘူးလားနောက်နိုင်ငံရေးပါတီရဲ့အနေနဲ့ကလည်းမဲဆက်စီယုံဒါတွေကလုံးလို့ရပြီလားမရဘူးလားဇဝေဇဝါဖြစ်နေကြတာပေါ့နော်အဲ့တော့ပို့ပြီးတော့ရှင်းရှင်းလင်းလင်းပေါ့ကျင်းညာချက်ကလေးထုတ်ပေးလို့ရှိရင်တော့ပိုကောင်းမှာဖြစ်ပါတယ်ဥမာဘယ်လားစပြီးတော့ရင်ရွေးကောက်ပွဲမဲဆက်စီယုံကြီးကိုခွင့်ပြုမယ်ဘယ်လိုပုံစံခွင့်ပြုမယ်ဆိုတာတွေကိုပါအခုတွေကကျင်းညာထားရင်တော့ကျမတို့လောက်ရတာပို့ပြီးတော့လွဲမယ်ထင်တယ်ရှင်အခုကတော့ရွေးကောက်ပွဲလုံးမဲ့ရက်တော့သိပြီဒါပေမဲ့ဒီကြားထဲမှာဘယ်လိုလုပ်ရမယ်ဆိုတာကိုခါတိုင်းနှစ်တွေလို့သူ့ရဲ့လုပ်ငန်းစဉ်တိုင်းတွားလို့မရဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ဒီကျန်းမာရေးဝန်ကြီးဌာနထုတ်ထားတဲ့အစည်းအဝေးတွေလည်းရှိရောအဲ့ဒါကိုတွားချိုးပေါင်းမိနေမလားဆိုတာမျိုးတွေကိုလည်းနိုင်ငံရေးပါတီတွေရောကျမတို့အရက်အဖက်အဖွဲ့တွေကလည်းစိတ်ပူနေတာရှိပါတယ်အဲ့တော့ပိုရှင်းလေးနဲ့ကျင်းညာလမ်းညွှန်ချက်ကလေးတွေအချိန်ဇင်းလေးထုတ်ပေးနိုင်ပိုကောင်းမယ်ထင်တယ်ရှင်ဟုတ်ကဲ့ဒါတော့တီးကြတဲ့လမ်းညွှန်ချက်တွေလိုနေတယ်ဆိုတဲ့သဘောပေါ့နော်ဆိုတော့ဒီလေးလာစောင့်ကြည့်သူတွေအနေနဲ့လည်းပေါ့နော်ဒီလိုကက်ယောဂါကာလအတွင်းမှာမဲဆန္ဒရှင်အသိပညာပေးရတွေဆောင်ရွက်ဖို့အဆင်ပြေပါမလားတကယ်လို့မပြေဘူးဆိုရင်ရောဘယ်လိုမျိုးဆောင်ရွက်ဖို့စဉ်းစားထားမျိုးရှိလဲရှင်ဟုတ်ကဲ့တကယ်တမ်းဆိုလို့ရှိရင်တော့သူ့ရဲ့အချိန်စီရကျမတို့အခုကာလတွေကဒီကျမတို့ဒေတာကျမတို့သတ်မှတ်ထားတဲ့ဒေတာတွေကိုဆင်းပြီးတော့ရင်မဲဆန္ဒရှင်အသိပညာပေးလုပ်ငန်းများလုပ်ဖို့လိုနေပြီဒါပေမဲ့အခုကျမတို့ဒီ online ကလောက်ပဲလုံနိုင်နေသေးတယ်နောက်အဝေးကနေ zone meeting နေနဲ့ပေါ့နော်လူရသလောက်ဟိုဘက်ကလည်းပါဝင်နိုင်သလောက်လူတွေနဲ့ပဲဒီရွေးကောက်ပွဲအသိပညာပေးလုပ်ငန်းတွေရောလုပ်နေရတယ်ပေါ့နော်အဲ့တော့ရင်တကယ်လို့ဒီကျန်းမာရေးဝန်ကြီးဌာနကဒီကပ်ရောဂါကူးစက်မှုအခြေအနေကိုကြည့်ပြီးတော့ရွေးကောက်ပွဲကော်မရှင်နဲ့ကျန်းမာရေးဝန်ကြီးဌာနနဲ့ညှိနှိုင်းပြီးတော့ရင်တိကျတဲ့ထွက်လာတော့ကျမတို့လည်းငကိုအစီအစဉ်တိုင်းလိုအပ်နေတဲ့ဒေတာတွေအထူးသဖြင့်ဒီတိုင်းရင်းသားဒေတာတွေဆိုလို့ရှိရင်ရွေးကောက်ပွဲအသိပညာပေးလုပ်ငန်းတွေလုပ်ဖို့တော်တော်လိုနေသေးတယ်ပေါ့အဲ့ဒီဒေတာတွေဒီဆင်းပြီးတော့ကျမတို့ခရီးသွားခွင့်တွေလည်းရပြီဆိုရင်ပေါ့နော်လှုပ်ချင်ပါတယ်ဒီအချိန်မီအောင်ပေါ့ဟုတ်ကဲ့ရှင်ကျေးဇူးပါအမရေခုလိုဖြေကြားပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ကျေးဇူးပါရှင်ဒါကတော့နိုဝင်ဘာလ10ရက်နေ့မှာ2020ရွေးကောက်ပွဲကိုကျင်းပမယ်လို့ကြေညာလိုက်တဲ့အခြေအနေနဲ့ပတ်သက်လို့ရပ်ဖက်ဖွဲ့စည်းကိုဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးဦးမှာပါရှင်ကယားပြည်နယ်လွိုက်ကော်မြို့ရဲ့အထင်ကရနေရာတစ်ခုဖြစ်တဲ့နောင်ယာကန်မှာရှိတဲ့ကံဖြတ်တရားပေါင်းကိုအုပ်စုဖွဲ့ဖျက်ဆီးမှုနဲ့လူငယ်12ယောက်ကိုအမှုဖွင့်ဖမ်းဆီးထားတယ်လို့လွိုက်ကော်မြို့မှာရဲစခန်းမှုဒူရဲမှုကျော်လင်းထွန်းကပြောပါရယ်
ဇွန်လ30ရက်နေ့ညကနောင်ရကန်တတားမှာအုပ်စုဖွဲ့မူရိပ်အော်ဟက်ပြီးတော့တရားပေါင်ကိုရိုက်ဖျက်ခဲ့လို့လူငယ်12ရက်ကိုရဲစခန်းကဖမ်းဆီးထားပြီး9ရက်ကတော့အသက်မပြည့်သေးတဲ့အတွက်စခန်းမှုရဲ့စောင့်ကြပ်မှုအောက်မှာထားရှိပြီးကျန်တဲ့9ရက်ကိုတော့ရဲစခန်းမှာချုပ်ရမှန်ယူထားကြောင်းလည်းသိရပါတယ်။သူတို့ကိုပြည်သူပိုင်ပစ္စည်းဖျက်ဆီးမှုဥပဒေပုံမှ6တက်နဲ့ရိုက်ကော်မြို့နယ်စီရင်သားရေးအဖွဲ့ကတရားလိုလုပ်တိုင်ကြတဲ့အတွက်မနေ့ဇွန်လ1ရက်နေ့ကအမှုဖွင့်ပေးခဲ့ကြောင်းလဲဒူရဲမှုကျော်လင်းထွန်းကပြောပါတယ်ဒီလိုအများပြည်သူပိုင်ပစ္စည်းဖျက်ဆီးမှုကြောင့်အုပ်စုလိုက်တရားစွဲဆိုတာဟာဒါပထမဆုံးအကြိမ်လည်းဖြစ်ပါတယ်ပြည်သူပိုင်ပစ္စည်းဖျက်ဆီးမှုဥပဒေပုံမှ6တက်ကျူးလွန်ရင်ထောင်ဒဏ်အများဆုံး9နှစ်ဖြစ်စေငွေဒဏ်ဖြစ်စေချမှတ်နိုင်ပါတယ်ရှင်ယောဂပျောက်ကင်းပြီးတလအကြာမှာပိုးပြန်တွေ့တဲ့လူနာနံပါတ်66ကိုစစ်ဆေးချက်အရရှင်သန်နေတဲ့ပိုးကိုတွေ့တာမဟုတ်ဘဲပိုးကူးဆက်ခံထားတဲ့အပိုင်းစလက္ခဏာတွေတွေ့တာဖြစ်ပြီးတခြားသူကိုကူးဆက်တာရှိမရှိကျန်းမာရေးဌာနကဆက်လက်စောင့်ကြည့်နေပါတယ်ဒီသတင်းအပြည့်စုံကိုတော့တင်းစောကတင်ဆက်ပေးထားပါတယ်ရှင်ယောဂပိုးပြန်လည်ကင်းစင်သွားတဲ့တာချီလေးကအတီးပြလူနာနံပါတ်66ကိုဇွန်လ30နေ့ကယောဂပိုးရှိမရှိပြန်လည်စစ်ဆေးရမှာတော့သူ့မှာယောဂပိုးပြန်လည်ပြီးတော့တွေ့ရှိခဲ့ပါတယ်အတီးပြလူနာ66ဟာရန်ကုန်ကခွဲစိတ်ဆရာဝန်တဦးဖြစ်ပြီးတာချီလိမြို့နယ်ကနေရန်ကုန်ကိုပြန်မှုရှိတာကြောင့်ကိုဗစ် -19 ရောဂါပိုးပြန်လည်စစ်ဆေးရမှာရောဂါပိုးပြန်လည်တွေ့ရှိခဲ့တာပါလူနာ66ကတော့ဧပြီလ18ရက်နေ့ကပိုးတွေ့လူနာအဖြစ်ကျန်းမာရေးနဲ့အားစားဝန်ကြီးဌာနကတရားဝင်ထုတ်ပြန်ကြေညာခဲ့ပါတယ်အဲဒီနောက်ကျိုင်းတုံပြည်သူ့ဆေးရုံမှာစိတ်ကူးမှုခံယူခဲ့ပြီးမေလ20ရက်နေ့မှာတော့ဆေးရုံကဆင်းဝင်ရရှိခဲ့ပါတယ်သူကတော့လူနာနံပါတ်49စီကယောဂပိုးကူးစက်ခံရဖြစ်ပြီးလူနာ96ကနေတာချီလေးဆေးရုံကသူနာပြုတူဖြစ်တဲ့အတီးပြုလူနာ112ကိုယောဂပိုးဆက်လက်ကူးစက်ခံခဲ့ရပါတယ်။အခုချိန်မှာတော့လူနာ112လဲဆေးရုံကဆင်းဝင်ရရှိထားပြီးဖြစ်ပါတယ်။လက်ရှိချိန်မှာတော့အတီးပြုလူနာပြန်ဖြစ်ခဲ့တဲ့လူနာနံပါတ်96ကိုတော့တာချီလေးခရိုင်ပြည်သူ့ဆေးရုံမှာစိတ်ကူးမှုပြန်လည်ခံယူစီမှာဖြစ်ပါတယ်။လက်တလုံးမှာတော့သူနဲ့ထိတွေ့ခဲ့မှုရှိခဲ့တဲ့သူတွေကိုလည်းအသွားလာကန့်သတ်တာတွေလုပ်ထားပါတယ်။ကိုဗစ် -19 ရောဂါပိုးပျောက်ကင်းပြီးမှအတီးပြလူနာပြန်ဖြစ်ခဲ့တဲ့ဖြစ်စဉ်ကမြန်မာနိုင်ငံနေနဲ့ပထမဆုံးကြုံတွေ့ရတာပါ။ကျန်းမာရေးဌာနကတာဝန်ရှိသူတွေသုံးသပ်ချက်ကတော့ပြည်ပနိုင်ငံတချို့မှာလည်းအလားတူပိုးတွေ့လူနာပြန်ဖြစ်ခဲ့တဲ့ဖြစ်စဉ်တွေရှိခဲ့တာကြောင့်ဒီဖြစ်စဉ်တွေအရပြန်ပြီးတော့ပိုးတွေ့တဲ့လူနာကနေတခြားလူနာကိုထပ်မံကူးစက်နိုင်ခြင်းနည်းတယ်လို့လည်းသုံးသပ်တာတွေရှိပါတယ်။လူနာ96ကိုဆေးစစ်ချက်ရရှင်သန်နေတဲ့ပိုးကိုတွေ့တာမဟုတ်ပဲပိုးကူးစက်ခံရတဲ့အပိုင်းစားလက္ခဏာတွေတွေ့တာဖြစ်ပြီးတခြားသူကိုကူးစက်ထားမှုရှိမရှိကိုတော့ဆက်လက်စောင့်ကြည့်မှာဖြစ်ပါတယ်။နောက်နှစ်ခါဆက်တိုက်ပိုးမတွေ့ဘူးပိုးမတွေ့တာနေပြီးနောက်ထပ်နောက်ပြန်ပြီးနောက်တော့ကြာတော့မှပိုးတွေ့တယ်သူကပိုးတွေ့တယ်ဆိုတာကပိုးတွေ့တာမဟုတ်ဘူးပိုးဝင်ရောက်ခဲ့တဲ့ခြေရလက်ရတွေ့ချင်းမှာဖြစ်တယ်ဒါကြောင့်အဲ့ဒါသူကပိုးခုစစ်စစ်နိုင်လို့ဆိုအသေးချင်မရဘူးပေါ့နော်ယောဂပိုးတွေ့ပြီးပြန်လည်ပျောက်ကင်းသွားတဲ့သူတချို့ရဲ့ပြောကြားချက်အရဆိုရင်တော့ယောဂပိုးပျောက်သွားတဲ့သူတွေကိုဆေးရုံကတော့ဆေးငွေပေးလိုက်ပေမဲ့တလကိုတစ်ကြိမ်ဆေးရုံရက်ချင်းပြန်ပြရတာမျိုးတွေရှိသလိုယောဂပိုးပြန်စစ်တာမျိုးလည်းလုပ်လို့ရှိတယ်လို့သိရပါတယ်အဲ့ဒီလိုရရှိန်ကအခုနှစ်တစ်နှစ်လုံးစာပြန်ပြရမှာဖြစ်သလိုဂျားထဲမှာကျန်းမာရေးနဲ့ပတ်သက်လို့ထူးခြားဖြစ်စဉ်ရှိလာခဲ့ရင်လည်းဆေးရုံကိုဆက်သဖို့ညွှန်ကြားထားတယ်လို့အတီးပြုလူနာတဦးဖြစ်ခဲ့သူကဆိုပါတယ်ကျွန်တော်တို့ကတော့လေအခုဆေးရုံကဆင်းလာပြီးကြတဲ့ဒီကျန်းမာရေးကြီးဌာနဆေးရုံကနေပြီးကျွန်တော်တို့တိတ်နေတဲ့တိတ်နဲ့ချင်းနေအဲဒီတိတ်တွေနဲ့ကျွန်တော်တို့ပြန်ပြရတယ်ဒါပေမဲ့ဂျားထဲမှာထူးခြားဖြစ်စဉ်နဲ့ရှားတာတို့တစ်ခုခုပေါ့နော်အဲ့လိုဖြစ်တယ်ဆိုလို့ရှိရင်အချိန်ကြီးအကြောင်းကြားဖို့ဖုန်းနံပါတ်တွေပေးရပါတယ်အခုလိုအတီးပြလူနာပြန်ဖြစ်သွားတဲ့လူနာနံပါတ်66ဟာလည်းလက်ရှိအချိန်ကြီးကိုဗစ် -19 နဲ့ပတ်သက်တဲ့ယောဂလက္ခဏာတစုံတရာပြန်ပြတာမျိုးမရှိတာကိုလည်းတွေ့ရပါတယ်ဇူလိုင်လ1ရက်နေ့ညပိုင်းနဲ့2ရက်နေ့မနက်ပိုင်းထုတ်ပြန်ချက်တွေမှာတော့ပြည်ပကပြန်လာသူ9ယောက်မှာကိုဗစ် -19 ရောဂါပိုးအတည်ပြုတွေ့ရှိထားတယ်လို့ထုတ်ပြန်ထားပါတယ်အဲ့ဒီလူတွေကတော့ UAE ကပြန်လာသူ2ယောက်အင်္ဂလန်နိုင်ငံကပြန်လာသူ2ယောက်နဲ့ထိုင်းနိုင်ငံကပြန်လာသူ1ယောက်မှာယောဂါပိုးတွေ့ရှိတာဖြစ်ပါတယ်လက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ် -19 အတည်ပြုလူနာ304ယောက်ထိရှိထားပါတယ်။အဲ့ဒီထက်ကယောဂပိုးပြန်လည်ပျောက်ကင်းသွားတဲ့သူကတော့222ယောက်ရှိပြီးတော့တည်ဆုံးသွားတဲ့သူကတော့6ယောက်ရှိနေပါတယ်။ရာခိုင်နှုန်းအနေနဲ့ဆိုလို့ရှိရင်တော့83ရာခိုင်နှုန်းကယောဂပိုးပြန်လည်ပျောက်ကင်းသွားတာဖြစ်ပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့တာဝန်ရှိသူတွေရဲ့သုံးသပ်ချက်အရတော့ကိုဗစ် -19 အတည်ပြုလူနာတွေအများစုဟာယောဂလက္ခဏာမပြတာကိုတွေ့ရတယ်လို့သုံးသပ်ထားပါတယ်။ဒါကြောင့်မလို့ပြည်သူတွေအနေနဲ့လည်းကိုဗစ် -19 နဲ့ပတ်သက်လို့ပေါ်ရလို့တော့မရသေးပဲဆက်လက်ပြီးတော့သတိထားနေအောင်မဲ့အခြေအနေဖြစ်နေပါတယ်။ကျွန်မကတော့တင်းတင်းစောပါ။
တာချီလိတ်မြို့က COVID-19 ပိုးပြန်လည်တွေ့ရှိခဲ့တဲ့လူနာနံပါတ်96ဟာပိုးအဟောင်းလားအသက်လားပြန်လည်ကူးစက်တာဟုံနဲ့မခွဲခြားနိုင်တဲ့အတွက်ဆေးရုံပြန်တင်ပြီးတည်တံ့ထားရှိတယ်လို့တာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်ကိုဇက်သတင်းပေးပို့ထားပါတယ်ရှင်ရန်ကုန်မြို့ကခွဲစိတ်ဆရာဝန်တူဖြစ်တဲ့လူနာအမှတ်96ဟာမေလ20ရက်နေ့ကယောဂပျောက်ကင်းသွားပြီဖြစ်တဲ့အတွက်ကျန်းတော်မျိုးဆေးရုံကဆင်းခဲ့ရတာပါလူနာယောဂလက္ခဏာဖြစ်ပေါ်ခြင်းမရှိပေမဲ့ပိုးရဲ့အခြေအနေကိုသေချာမသိရှိသေးတဲ့အတွက်လက်ရှိမှာတချီလိပြည်သူဆေးရုံမှာပဲတည်တံ့ခွဲထားပြီးစောင့်ကြည့်နေတယ်လို့ပြည်내ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူတို့ကပြောပါတယ်။ Okay, ဒီမှာဆိုရင်ချက်ကတော့ကျွန်တော်တို့ဒီနောက်ပိုင်းပြောတော့ပထမတစ်ပိုင်းကတော့လူနာဒီပိုးအဟောင်းဖြစ်လို့လားဒါမှမဟုတ်ပိုးနောက်တစ်ခေါက်ပြန်ပူးဆက်တယ်လားဆိုပြီးတော့နောက်ပိုင်းကျွန်တော်တို့ကစဉ်းစားရပါတော့စဉ်းစားတဲ့နေရာမှာလည်းကျွန်တော်တို့ခွဲခြားလို့မရပါဘူးပိုးအဟောင်းဖြစ်တာလားအသစ်ဖြစ်တာလားဆိုတော့ကျွန်တော်တို့ရှိချင်တာဘယ်သူမှခွဲမခြားနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမူရေးဒီလားအသစ်ရှိတဲ့လို့ကျွန်တော်တို့စီစဉ်ဆောင်ရနေပါတယ်ဒီကုသမယ်ဘောနော်ဒီကခွဲထားလို့ဒီကတော့ဘာလဲကျွန်တော်မှမရှိဘူးနော်တချို့လေးစေရမှာပဲခင်ဗျလူနာအမှတ်96ဟာဆေးရုံကဆင်းပြီးနောက်တလကျော်ကြာရန်ကုန်ပြန်มาဖြစ်တဲ့အတွက်တေချာအောင်ပြန်လဲစစ်ဆေးခဲ့တဲ့အချိန်မှာပိုးပြန်လဲတွေ့ရှိခဲ့တာပါရှမ်းပြည်နယ်အရှေ့ပိုင်းကပိုးကုသခံထားတဲ့လူနာ3ဦးဟာကျန်းမာရေးပြန်လဲကောင်းမွန်လာပြီးယောဂပိုးထပ်မံတွေ့ရှိခြင်းမရှိတဲ့အတွက်ဇွန်လအတွင်းမှာဆေးရုံကအားလုံးဆင်းသွားခဲ့တာပါလူနာနဲ့ပတ်သက်ပြီးအနည်းဆက်နေထိုင်ခဲ့တဲ့သူတွေထဲကသူ့ရဲ့အမျိုးသမီးကိုတော့နေအိမ်မှာတည်တံ့ထားရှိပြီးကျန်တဲ့သူတွေတော့မရှိသေးဘူးလို့တချီလိတ်မြို့နယ်အုပ်ချုပ်ရေးမှူးကပြောပါတယ်လက်ရှိမှာတော့ကျွန်တော်တို့မနေ့က9နာရီမှာကျွန်တော်တို့ဒါ BUI ပေါ့နော်ဒီ isolation ဘက်တည်းထည့်ပြီးတော့ကျွန်တော် BUI ကပြတ်သက်မှတ်ပြီးတော့ကျွန်တော်တို့ဒါစိတ်ကူးတောက်မှုခံယူနေတယ်ပေါ့နော်သူနဲ့ပတ်သက်တဲ့ကျွန်တော်တို့ထိတွေ့ခဲ့ဒီလိုကတော့သူအမျိုးသမီးတယောက်ပဲရှိတာပေါ့နော်ကျွန်တော်လိုက်လာဆိုတော့သူမျိုးသမီးကိုတော့ကျွန်တော်အိမ်မှာပဲhome quarantine ထားရှိတာဖြစ်ပါတယ်ဗျ COVID-19 ပိုးရဲ့သဘောတဘာဝအရပိုးပြန်လည်တွေ့ရှိမှုတွေကရှိခဲ့ပေမဲ့ငကိုမူလပိုးရဲ့အကျွင်းကျန်လက္ခဏာတွေဖြစ်နိုင်တယ်လို့အသစ်ပြန်လည်ကူးစက်မှုလည်းဖြစ်နိုင်တယ်လို့ကျန်းမာရေးဦးစီးဌာနကသိရပါတယ်လူနာအမှတ်96ဟာမြန်မာနိုင်ငံမှာပထမဆုံးပိုးပြန်လည်ကူးစက်မှုတွေ့ရှိတဲ့လူနာဖြစ်ပြီးတနိုင်ငံလုံးအနေနဲ့ကူးစက်ခံထားရတဲ့သူ300ကျော်သွားပါပြီကျွန်တော်ကူဇက်ပါကချင်ပြည်နယ်ဗမော်ဆေးရုံကြီးမှာစေကူတမှုခံယူနေရတဲ့ကချင်ပြည်နယ်ရဲ့ဒုတိယမြောက် COVID-19 လူနာနံပါတ်249ကျမယဝန်နဲ့အမျိုးသမီးဟာဆေးရုံတက်ပြီး21ရက်အတွင်းနှစ်ကြိမ်ဆက်တိုက်ပိုးမတွေ့တော့တာကြောင့်ဇူလိုင်လ2ရက်နေ့ကဆေးရုံကနေဆင်းခွင့်ပြုခဲ့ပါတယ်လူနာနံပါတ်249ဟာလွယ်ကျင်းမြို့နယ်ဝင်ခမ်းကျွော်မှာတာဝန်ကျမယဝန်နဲ့ဖြစ်ပြီးဇွန်လ17ရက်နေ့က COVID-19 ပိုးတွေ့ရှိလို့ဗမော်ဆေးရုံမှာတက်ရောက်ပြီးစေကူတမှုခံယူခဲ့တာပါကချင်ပြည်နယ်မှာတွေ့ရှိတဲ့COVID-19 လူနာနံပါတ်144နဲ့249တို့ဟာယောဂဘသူစီကကူလာမှန်းမသိရသလိုသူတို့နဲ့ထိတွေ့ဆက်ဆက်သူအားလုံးကိုဆေးစစ်ရမှာလဲတဦးတယောက်ကိုမှယောဂကူးစက်တာမရှိဘူးလို့သိရပါတယ်ရှင်ပဲခူးမြို့ quarantine center က COVID-19 ယောဂပိုးတွေ့ရှိခဲ့တဲ့အမျိုးသားကိုကလီဆေးရုံကိုပို့ဆောင်လိုက်ပါတယ်ဒီတဲ့ကိုအောင်စုမှုပေးပို့ထားပါတယ်ရှင်တကားကိုပိတ်တယ်အပြင်လမ်းလို့ရှိရင်ဒါတကားကိုဖွင့်တာနော်တက်မှာတကားပိတ်ဒီကနေ့ဇူလိုင်ရက်နေ့မနက်8:00 နာရီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့ COVID-19 အတည်ပြုလူနာ304ဟာပဲခူးမြို့နယ်မဲကုံကျေးရွာအုပ်စုကြိုက်ပေါ်9လမ်းမှာနေထိုင်သူဖြစ်ပါတယ်။သူကထိုင်းနိုင်ငံမှာအလုပ်သွားလုပ်ပြီးပြန်လာသူဖြစ်ပြီးသူနဲ့အတူသူ့အဖေရဲ့အကိုဝမ်းခွဲရဲ့အတူပြန်လာကြတာပါ။ဇွန်လ18ရက်နေ့ကတည်းကပဲခူးမြို့အာသောကဘုန်းကြီးကျောင်းက quarantine center မှာရောက်ရှိနေပြီးဇွန်လ30ရက်နေ့ကသူတို့ရဲ့နှာခေါင်းတို့ဘက်အာကောင်တို့ဘက်တို့ကိုယူပြီးစစ်ဆေးတဲ့အခါသူတယောက်တည်းမှာပဲယောဂလက္ခဏာတွေ့ရှိခဲ့တာပါ။လက္ခဏာမှတော့မရှိ17ရက်နေ့တည်းကရောက်ကြအတော့ကောက်လေနဲ့အတူတူလာတာကအဖေနဲ့အကိုဝမ်းခွဲအဲ့အဖေနဲ့အကိုဝမ်းခွဲကလည်းအတော့ကတူရဲမှာရှိသူတို့ကအဖေကတော့ negative ထွက်တယ်သူတယောက်တည်း positive ဒီလူနာအမှတ်304ဟာပဲခူးမြို့နယ်မှာပထမဦးဆုံးယောဂပိုးတွေ့ရှိသူဖြစ်ပါတယ်လက်ရှိအခြေအနေမှာတော့ပဲခူးမြို့အတွင်းမှာပြည်သူအတော်များများကကျန်းမာရေးဝန်ကြီးဌာနကညွှန်ကြားချက်တွေကိုမေ့လျော့နေသလိုဖြစ်နေကြပြီးလမ်းတွေလူစီကားရနေရာတွေမှာနှာခေါင်းစည်းမတက်ပဲသွာလာနေကြတာလူတွေအစုလိုက်အပြုံလိုက်သွာလာနေကြတာစတာတွေကိုမြင်တွေ့နေရတဲ့အတွက်ပြည်သူတွေအနေနဲ့မပေါ်စားကြဖို့ဒုတိယလိုင်းကိုသတိထားကြဖို့ကိုပဲခူးတိုင်းကျန်းမာရေးဦးစီးမှုကတိုက်တွန်းလိုက်ပါတယ်ကျွန်တော်တို့တွေ့သလောက်လည်းတို့တက်မှာသွားရင်လားဆိုကားတွေပေါ်မှာလည်းလူတွေကအပြုံပဲနောက်မတ်လည်းမတက်ဘူးနောက်ဈေးတွေမှာလည်းမတက်ဘူးပေါ့နော်အဲ့တော့အဲ့ဒါလေးတွေကတော့နည်းနည်းလေးမပေါ်ရပါတယ်ပေါ့နော်တို့ကြောင့်ဒုတိယလိုင်းလာဖို့တက်ဖို့ပေါ့နော်ဒါကျွန်တော်တို့ကဒါမျှော်လင့်ထားတဲ့ပေါ့ကျွန်တော်တို့အဲ့လိုတော့ကျွန်တော်တို့အချက်ကြီးပါတယ်ခင်ဗျာဟုတ်ပဲခူးတိုင်းအတွင်းမှာအခုအတီးပြုလူနာအမှတ်304အပါအဝင်ပဲခူးတိုင်းအတွင်းမှာယောဂပိုးတွေ့ရှိသူ9ဦးရှိခဲ့ပြီး
ခုနှစ်ဦးပြန်လည်တက်တာပွားကတဦးတည်ဆုံးခဲ့ဖူးပါတယ်ကျွန်တော်အောင်စုမှုပါမွန်ပြည်နယ်က COVID-19 ရောဂါလူနာ9ယောက်စလုံးတတိယအကြိမ်ရောဂါပိုးစစ်ဆေးရမှာရောဂါပိုးမတွေ့တော့ဘူးလို့မွန်ပြည်နယ်ကုသရေးနဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနကဇန်နဝါရီလ1ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်ဒီ COVID-19 လူနာ9ယောက်မှာ4ယောက်ကကင်ပြည်နယ်ဖအံမြို့နယ်မှာအသွားလာကန့်သက်ပြီးစောင့်ကြည့်ထားတော့ရောဂါပိုးတွေ့ရှိခဲ့တာဖြစ်ပြီးကျန်တဲ့1ယောက်ကတော့မော်လမြိုင်တက္ကသိုလ်မှာအသွားလာကန့်သက်ထားတော့မှာရောဂါပိုးတွေ့ရှိခဲ့တာပါဒီ COVID-19 ရောဂါလူနာနံပါတ်203 204 205 206 289တို့ဟာတန်ဖြူစရက်ချောင်းစုံပေါင်းရေးမြို့နယ်နဲ့တထုံမြို့နယ်တွေမှာနေထိုင်သူတွေလည်းဖြစ်ပါတယ်လူနာအားလုံးယောဂပိုးမတွေ့တော့ပေမဲ့21ရက်စောင့်ကြည့်တာအပြင်တတိယအကြိမ်ဆေးစစ်တာတွေလည်းလှုပ်ဆောင်အောင်မယ်လို့မွန်ပြည်နယ်ကုသရေးနဲ့ပြည်သူ့ကျန်းမာရေးဦးစီးဌာနပြည်နယ်ဦးစီးမှုဒေါက်တာထွန်းအောင်ကြီးက DVB ကိုပြောပါတယ်ဒီလူနာ9ယောက်မှာလူနာ3ယောက်ကထိုင်းနိုင်ငံကပြန်လာတာဖြစ်ပြီးကျန်တဲ့2ယောက်ကတော့မလေးရှားနိုင်ငံကပြန်လည်ရောက်ရှိလာသူတွေပါလက်ရှိချိန်မှာတော့သူတို့အားလုံးကျန်းမာရေးကောင်းမွန်နေပါတယ်ရှင်ကျန်းမာရေးဌာနနဲ့ COVID-19 အစီအမံတွေအပေါ်စက်ရုံအလုပ်ရုံတွေနဲ့အလုပ်သမားတွေလိုက်နာမှုလျှော့နေလာပါတယ်စာကြည့်သတင်းပေးပို့ထားပါတယ်ရှင်ကိုဝင်ဆောင်တွေနဲ့အသက်50ကျော်ဝန်ထမ်းတွေအတွက်အလုပ်ရှင်တွေဆောင်ရွက်ပေးရမယ့်အချက်တွေအပါအဝင်လိုက်နာရမယ့်စီမင်း version အသစ်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကအခုတစ်ပတ်အတွင်းထပ်မံထုတ်ပြန်လိုက်ပါတယ်ဒီလိုစီမင်းတွေမကြာခဏထုတ်ပြန်နေပေမဲ့အလုပ်ရှင်နဲ့အလုပ်သမားအကြားလိုက်နာမှုလျော့ရဲလာတယ်လို့အလုပ်သမားသမဂ္ဂတွေကပြောပါတယ်လက်ရှိကျန်းမာရေးပိုင်းဆိုင်ရာလိုက်နာမှုတွေကငဘိုးတော့တင်းကျပ်မှုမရှိတော့နည်းနည်းပေါ့ရုံဖြစ်လာတယ်မှာဒီစိတ်ဝင်ဝင်ကြီးမျိုးမဟုတ်ချန်တဲ့ဒီရဲရွာဘူးတွေမှာလည်းဒီတိုင်းပဲနည်းနည်းအကြောင်းနည်းလာဒီပေါ့ရော့တာခံတာကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ချက်ကြီးညာချက်ရှိပြီမဲ့လို့တကယ်တမ်းအလုပ်ရုံဆက်ရုံတွေကတိုင်းနာမှုမရှိတဲ့အပိုင်းတွေအားနည်းချက်တွေပေါ့နော်ကျွန်တော်တို့အများကြီးတွေ့ရတယ်လက်ရှိဆိုရင်ကျွန်တော်တို့ဒီစောက်လုပ်ရေးကဏ္ဍတွေမှာအများဆုံးရှိတယ်ပေါ့အထက်ကျောင်းကဏ္ဍတွေမှာစောက်ရုံအလုပ်ရုံတော်တော်များများကလုပ်ငန်းရှင်တွေကဒီလိုအပ်တဲ့ဒီပံ့ပိုးမှုတွေရှိပြီမဲ့လို့စောက်လို့ရေးအလုပ်ရုံတွေမှာကျတော့ဒီအကြောင်းအရာတွေကတိတ်ပြီးတော့မတွေ့တလောက်ဘူးဖြစ်နေတယ်ပေါ့ဒီစီမင်းတွေကိုလိုက်နာဆောင်ရွက်တာရှိမရှိမြို့နယ်အဆင့် COVID-19 ကာကွယ်ထိန်းချုပ်ရေးကော်မတီတွေကကြီးကြပ်စစ်ဆေးဆောင်ရွက်ရတာပါဒါပေမဲ့အရေးယူဆောင်ရွက်နိုင်တာမရှိသေးဘူးလို့မြို့နယ်အဆင့် COVID-19 ကာကွယ်ထိန်းချုပ်ရေးကော်မတီတွေကပြောပါတယ်ကျွန်တော်တို့တော့စက်ရုံတွေတော့အနှင်းတင်တယ်လို့ရောက်ပါတယ်ဒါလို့ရှိရင်ပြောမယ်ဆိုရင်အင်္ဂါတွေထိကျွန်တော်တို့လက်ကြည့်အဲ့ဘေးစင်တွေပေါ့နော်အဲ့လက်ရှင်းတဲ့နေရာတွေပေါ့တချို့စက်ရုံတွေမှာဆိုလို့ရှိရင်သူကစက်ရုံကတော့ပြောတယ်ဆက်ပြာကိုအပြည့်အဝထုတ်ပြီးလို့တော့အထက်ထဲမှာတက်ထားတာကရေနဲ့ရောပြီးတော့ဆက်ပြာရေသွေးရော့သွားတာပေါ့ဗျာဒီကွာအဲ့လိုမျိုးလေးတွေဒါမျိုးလေးတွေကိုကျွန်တော်တို့ပြန်ပြီးတော့ပြောပေးနေနောက်တစ်ခုက mask တချို့တွေပြောတယ်ကျွန်တော်တို့ mask ကဟလာတရက်တစ်ခုမရဘူးစက်ရုံကျတော့လည်းတရက်တစ်ခုမပေးနိုင်တို့ဝစ်မတ်တွေကိုဟလာတစ်ဖက်ကိုနှစ်ခုတော့ပေးနိုင်ပါတယ်ဒီလိုမျိုးလေးတွေကျွန်တော်တို့နေတာအခုချိန်ပြီးတော့ကျွန်တော်တို့ကအရေးကြီးမှုအဲတော့မရှိသေးပါဘူးလက်ရှိမှာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေနဲ့အညီရာနှုန်းပြလိုက်နာဆောင်ရွက်နိုင်တဲ့လုပ်ငန်းတွေနည်းပါးပါတယ်ဒီလိုနည်းပါးပေမဲ့လိုအပ်ချက်တွေဖြည့်တင်းရင်လုပ်ငန်းလည်ပတ်ဖို့သာဆောင်ရွက်နေရတဲ့အနေအထားပါရန်ကုန်တိုင်းဒေသကြီးအတွင်းမှာစက်ရုံအလုပ်ရုံဆိုင်အလုပ်ဌာနပေါင်း19000ကျော်ရှိပြီးတော့လုပ်သား9သိန်းကျော်လောက်မှီတင်းလုပ်ကိုင်နေတာပါ COVID-19 ဖြစ်ပွားတဲ့ကာလအတွင်းစစ်ဆေးမှုတွေဆောင်ရွက်ပြီးမှလုပ်ငန်းလည်ပတ်ခွင့်ပေးနေတယ်လို့လုပ်ငန်းတွေလိုက်နိုင်ရမယ့်စီးမြင့်အသစ်တွေကိုလည်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကမကြာခဏထုတ်ပြန်နေတာပါကျွန်မစာကြည့်ပါတရားဟောဆရာစောဒေးဗစ်လာကိုဆွဲချက်တင်ဖို့မယန်ကုန်မြို့နယ်တရားရုံးကဆုံးဖြတ်လိုက်ပါတယ်ဒီသတင်းကိုဇေယျချမ်းရေးပေးပို့ထားပါတယ်ရှင်ခရီးရန်တရားဟောဆရာစောဒေးဗစ်လာနဲ့နော်ရက်ဒေးတန်သူကဥဝေထွန်းတို့ကိုတဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့ဆွဲချက်တင်ဖို့မယန်ကုန်မြို့နယ်တရားရုံးကဇူလိုင်2ရက်နေ့9ကြိမ်မြောက်ရုံးချိန်မှာဆုံးဖြတ်လိုက်ပါတယ်ဇွန်လ30ရက်နေ့ရုံးချိန်တုန်းကဒေးဗစ်လာတို့ကိုဆွဲချက်တင်တဲ့မတင်တဲ့ကိုတရားလုံနဲ့တရားပြိုင်နှစ်ဖက်အပြန်လျှောက်လဲချက်တင်ခဲ့တာပါတရားလိုရဲ့လျှောက်လဲချက်ကပိုပြီးခိုင်လုံတယ်လို့ယူဆရရှိတဲ့အတွက်ဆွဲချက်တင်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25အရဆွဲဆိုမှုကချိန်ဆထားရှိခဲ့ပါတယ်။ယနေ့တွင်ဆွဲခံသူများအပေါ်တဘာဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25ဖြင့်ဆွဲချက်တင်ပြီးအပြစ်ရှိမရှိမေးမြန်းရာဆွဲခံသူများကအပြစ်မရှိကြောင်းထုချေကြပြီး
ဆွဆွဲခံရသူများကတရားလူပြသက်တွေဒေါက်တာနော်အဲထူးထူးအားပြန်ခေါ်စစ်မေးလိုကြောင်းလျှောက်ထားတဲ့ဖြင့်ဒေါက်တာနော်အဲထူးကိုစစ်ဆေးရန်အတွက်9ရက်9လ2020ရက်နေ့သို့ချိတ်ဆိုထားရှိခဲ့ပါကြောင်းဖြေကြားလိုပါတယ်တရားရုံးကဆွဲချက်တင်မှုဆုံးဖြတ်လိုက်တဲ့အတွက်ရှေ့ဆက်အကောင်းဆုံးဖြစ်ရှင်းမှုကြိုးစားမယ်လို့ဒေးဗစ်လာရဲ့ရှင်းနေကယုံကြည်ပြီးမှပြောပါတယ်ဒီနေ့ယုံကြည်မှာလည်းဒေးဗစ်လာတို့မှာအပြစ်မရှိကြောင်းခြေပခဲ့တယ်လို့ဆိုပါတယ်တရားဆွဲတင်တဲ့ပုံမှန်နဲ့လည်း charge တင်တယ်ဖြစ်ရှင်းရမှာပေါ့နော်ဆွဲချက်တင်တဲ့အခြေအနေကဘာကြောင့်တင်လိုက်ကြလဲအခြေအနေပေါ်ပေါက်ချက်ပေါ့အဲ့တော့ညီလေးကဒါရုံးမင်းမှာပဲရမယ်နောက်ကြည့်ပဲလိုက်ရုံးကြီးကဟိုပါပေါ့အင်္ဂါနေ့9ရက်ခေါ်ထားတယ်လားတယောက်ခေါ်ထားတယ်ဟုတ်ကဲ့ဒေးဗစ်လာနဲ့ဦးဝေထွန်းတို့ဟာတဘာဝဘေးရန်နဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25အရပြစ်မှုထင်ရှားကြောင်းတရားရုံးကဆုံးဖြတ်ရင်3နှစ်ချက်မပိုတဲ့ထောင်ဒဏ်ဒါမှမဟုတ်ငွေဒဏ်ချမှတ်ခံရမှာပါအစိုးရရဲ့ကိုဗစ်ဆိုင်ရာကန့်သတ်ချက်ကိုဖောက်ပြတဲ့ဆိုတဲ့ဆွဆွဲချက်နဲ့သူတို့နှစ်ခုကိုမြန်ကုန်မြို့နယ်9ရက်ကွာအုပ်ချုပ်ရေးမှူးကတရားစွဲဆိုခဲ့တာပါတရားရုံးကဇူလိုင်9ရက်နေ့မှာရုံးချင်းပြန်ခေါ်ထားပြီးပြန်ခေါ်သက်သေတူကိုစစ်ဆေးသွားမယ်လို့မြန်ကုန်မြို့နယ်တရားသူကြီးကပြောပါတယ်ကျွန်တော်ကစီယာချန်ကြီးပါတရုတ်အစိုးရရဲ့ယောဂကာကွယ်ထိန်းချုပ်ရေးမူဝါဒကြောင့်လက်တလုံးမူဆယ်နယ်ဆက်ကုန်သွယ်ရေးထက်ဝက်ကျော်ရော့ကျနေတယ်လို့မူဆယ်အခြေစိုက်ကုန်သွယ်ရေးစီကနေသိရပါတယ်ဒီသတင်းကိုစုချစ်ချစ်ပိုင်းကပေးပို့ထားပါတယ်ရှင်ကိုရိုနာဗိုင်းရပ်စ်ရောဂါပိုးကြောင့်တရုတ်နဲ့ဆက်ဆက်တဲ့နယ်စပ်ဂိတ်အားလုံးမှာကုန်သွယ်ရေးရပ်တန့်သွားတဲ့အတွက်ဖရဲသခွားနဲ့ကျွဲနာအရှင်တွေစင်ကာပူနဲ့လာအိုနိုင်ငံကိုတိုးချဲ့တင်ပို့နိုင်ဖို့အတွက်ချိတ်ဆက်ဆောင်ရွက်နေရလို့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနရဲ့လက်ထောက်အတွင်းဝင်ဦးခမောင်လွင်ကပြောဆိုပါတယ်။ဒီစင်ကာပူဘက်ကလည်းဒီဝယ်မယ်ဆိုတဲ့ information တွေကအဲ့တော့ဒီဒီဝယ်တဲ့ချိတ်ဆက်ပေးနေတော့နောက်တစ်ခါကလည်းလာအိုဘက်ကိုဒါချိတ်ဆက်ဖို့ဆောင်ရွက်နေတော့လာအိုဘက်ကကုန်တယ်နဲ့ဒီဒေသကားတွေကိုကြားလိုက်ပုံနဲ့စမ်းနေတယ်ပုံနဲ့ဆိုတော့ဆောင်ရွက်နေမှာကတော့လက်ရှိမှာကဟိုဆယ်ဘက်မှာလည်းကတွဲနာပေါ့လိမ့်ဆန်တဲ့ပတ်သက်ပြီးတွဲနာတွေနဲ့ပတ်သက်တဲ့ပုံကလည်းအခုချိန်မှာဒါဟိုစက်တက်သွားတဲ့အနေအထားဖြစ်သွားတော့ဒါကြောင့်မို့လို့ဒီလာအိုဘက်နဲ့ချိတ်ဆက်နိုင်အောင်လည်းအခုလက်ရှိမှာတော့ချိတ်ဆက်ဖို့ဆောင်ရွက်နေတယ်ပြည်တွင်းကကျွဲနွားအရှင်တွေကိုလာအိုနိုင်ငံကိုတင်ပို့ရောင်းချပါကတရုတ်နိုင်ငံထက်ဈေးနှုန်းရရှိမှုနည်းပါတယ်လို့မန္တလေးတိုင်းဒေသကြီးကျွဲနွားတင်ပို့ရောင်းချသူများအသင်းရဲ့ဥက္ကဋ္ဌဖြစ်သူဦးစိုးနိုင်ကပြောဆိုပါတယ်တရုတ်ပြည်ယူသွားတဲ့နွားတကောင်ကို10သိန်းကနေစားပြီးတော့30ဝန်းကျင်အထိအယောင်းဝယ်ရှိတယ်အဲ့ဒါအကွာအဲ့ဒီထဲ2သိန်းလောက်ကတော့ဈေးရောသွားတာပေါ့နော်နွားတကောင်ကိုလာအိုရောက်ရင်တော့အဲ့ဒီဈေးကိုမရဘူးတရုတ်ဈေးကတော့ဘယ်လို့မှမရနိုင်တရုတ်နိုင်ငံကိုမြန်မာကဖရဲသခွားသီးနှံတွေအပြင်စံပဲပြောင်းနှံတိရစ္ဆာန်အရှင်ရေထွက်ပစ္စည်းတွေကိုအဓိကတင်ပို့နေတာဖြစ်ပါတယ်။လက်ရှိမှာတော့ကုန်ပစ္စည်းတွေကိုနှစ်နိုင်ငံနယ်စပ်အနီးကကိုတောင်တွေမှာတိုးလောင်ထားတာဖြစ်ပြီးတော့ကုန်သွယ်ရေးလုပ်ငန်းစဉ်တွေပြန်လည်စတင်နိုင်ချိန်မှာအဆင်သင့်ဖြစ်စေဖို့အတွက်နှစ်ဖက်ကြိုတင်ပြင်ဆင်တာတွေပြုလုပ်ထားတယ်လို့သိရပါတယ်။ကျွန်မစုချစ်ချစ်ပိုင်းမှာ COVID-19 ယောဂါကူးစက်ခံရလို့73ယောက်မြောက်လူနာသေဆုံးမှုနဲ့ပတ်သက်လို့ထောက်ပြဝေဖန်ရေးသားခဲ့တဲ့11 Media ကသတင်းသမားတယောက်ဟာဆက်သွယ်ရေးဥပဒေပုံမှန်68ကကြီးနဲ့ဇူလိုင်လ1ရက်နေ့ကဥတ္တရသီရိမြို့နယ်တရားရုံးမှာတရားစွဲဆိုခံခဲ့ရပါတယ်။အဲ့ဒီသတင်းတောက်ဟာမတ်လ23ရက်နေ့ကသူ့ရဲ့အောင်ကိုကိုခေါ်မန်သားလေး Facebook စာမျက်နှာမှာကျမရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေမှာထိန်ချန်မှုတွေပါလာနေပြီလို့ကျွန်တော်လေ့လာမိတယ်ဆိုတဲ့အကြောင်းနဲ့73ယောက်မြောက်သေဆုံးသူရဲ့ယောဂလက္ခဏာဟာအသက်ရှူလမ်းကြောင်းမှာပိုးဝင်ပြီးဝမ်းပြက်ဝမ်းလျှော့ဖြစ်ကသေတာဖြစ်တယ်လို့ကျမရေးကထုတ်ပြန်ထားပေမဲ့သေဆုံးသူရဲ့အကြောင်းရင်းကိုမထုတ်ပြန်ပဲဖုံးကွယ်ထားပါတယ်ဆိုတဲ့အကြောင်းတွေကိုရေးသားထားခဲ့တာကိုတွေ့ရပါတယ်။အဲ့ဒီသတင်းတောက်ကိုဒူရဲမှုရဲအောင်ကတရားလိုလုပ်ပြီး68ကကြီးနဲ့တရားဆွဲဆိုခဲ့တာဖြစ်ပြီးဥတ္တရသီရိမြို့နယ်တရားရုံးကနေရာဇဝတ်မှုအမှတ်149/2020နဲ့လက်ခံပြီးဆောင်ရွက်ထားပါတယ်လို့ဥတ္တရသီရိမြို့နယ်တရားရုံးပြန်ကြားရေးအရာရှိဒေါ်မေစုမွန်ကျော်ကပြောပါတယ်။ဆက်သွယ်ရေးဥပဒေပုံမှန်68ကကြီးဟာအာမခံရရှိနိုင်တဲ့ပုံမှန်ဖြစ်ပြီးပြစ်မှုထင်ရှားစီရင်ခြင်းခံရမယ်ဆိုရင်တော့ထောင်ဒဏ်တစ်နှစ်ထက်မပိုသောထောင်ဒဏ်ဖြစ်စေငွေဒဏ်ဖြစ်စေဒဏ်2ရက်စလုံးဖြစ်စေချမှတ်ခံရနိုင်ပါတယ်။ဒီမှုဟာအာမခံပေးလို့ရတဲ့ပုံမှန်ဖြစ်တဲ့အတွက်လည်းတရားရုံးကနေကျပ်9သိန်းတန်ခံဝင်2ယောက်နဲ့အချုပ်လွတ်ထုချေခွင့်ပေးထားပါတယ်ရှင်။ဟိုတယ်နဲ့ခီးသွွားကဏ္ဍအတွက်အစိုးရချင်းငွေထုတ်ပေးရမှာအဲ့လန်းညွန်တွေအတွက်ကိုက်ညီတဲ့သတ်မှတ်ချက်တွေနဲ့အညီချင်းငွေတွေကိုထုတ်ချေပေးဖို့တောင်းဆိုတယ်လို့မြန်မာနိုင်ငံအဲ့လန်းညွန်များအသင်းတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုနှန့်ခိုင်ကပေးပို့ထားပါတယ်ရှင်
လက်ရှိမှာ COVID-19 ဖြစ်ပွားနေတဲ့အတွက်စီးပွားရေးလုပ်ငန်းဟိုတယ်နဲ့ခရီးသွားလုပ်ငန်းစားရိတ်ကဏ္ဍတည်တည်တဲ့အထူးကိစ္စဆုံးကတော့ခရီးသွားလုပ်ငန်းဖြစ်ပါတယ်။ကိုဗစ်ကာလအတွင်းမြန်မာခရီးသွားလုပ်ငန်းတွေရပ်ဆိုင်းထားရတာကြောင့်ခရီးသွားလုပ်ငန်းနဲ့တပ်မွေးကြောင်းပြုနေသူအဲလန်းညွန့်တွေအတွက်အလုပ်ကိုင်ကခဲတွေလည်းရှိနေပါတယ်။ဒါပြင်ဟိုတယ်နဲ့ခရီးသွားကဏ္ဍမှာအဲလန်းညွန့်တွေအတွက်အစိုးရချင်းဝေရယူဖို့ကန့်သတ်ချက်ကြောင့်မရရှိတဲ့အခြေအနေတွေလည်းရှိပါတယ်။မြန်မာနိုင်ငံအဲလန်းညွန့်အသင်းတွေနဲ့အစိုးရချင်းဝေကိုဟိုတယ်နဲ့ခရီးသွားကဏ္ဍမှာပါဝင်ပတ်သက်သူတိုင်းလက်လန်းပြီးရရှိစေဖို့ဟိုတယ်နဲ့ခရီးသွားလိုက်ဝန်ကြီးဌာနကိုအကြံပြုစာပို့ထားတယ်လို့ဆိုပါတယ်။ဟောမြန်မာနိုင်ငံအဲလန်းညွန့်အသင်းအနေနဲ့စာပို့ပြီးသွားပြီ။အဲ့တော့ကျွန်တော်တို့အခုနောက်ပိုင်းမှာဒီဟာမှာဆက်လာမယ်ဆိုရင်တော့ဒီချင်းဝေထုတ်ပေးတဲ့အထက်မှာအဲလန်းညွန့်တွေကိုလည်းကျွန်တော်နဲ့ကိုင်းညီတဲ့သတ်မှတ်ချက်တွေနဲ့ထည့်သွင်းစဉ်းစားပေးဖို့ဒါကျွန်တော်အကြံပြုနေတာပေါ့ဆိုလိုတာကအလန်းညွန့်တွေဒီတချို့ကတော့ခေါ်ဆောင်ရပြီနိုင်ငံတော်ဘာမှပြန်မတည်ဘူးဆိုတဲ့အမြင်မျိုးလည်းမဖြစ်အောင်ကျွန်တော်တို့နဲ့သတ်မှတ်တဲ့ကိုင်းညီတဲ့သတ်မှတ်ချက်မျိုးနဲ့ကိုင်းညီတဲ့ချင်းဝေအမောင်းနဲ့ပေါ့ဆိုတာသိရထောင်ချီဖို့ပြောနေတာမဟုတ်ကျွန်တော်ကတေကနာကိုပဲဒါပြောနေကြတာဟုတ်ကိုဗစ်ကာလအတွင်းဆိုရအနေနဲ့ဟိုတယ်နဲ့ခီးသောခန္ဓာအပါအဝင်ခန္ဓာ၃ခုကိုတစ်နှစ်အသုံးတော့100%ဖြင့်ပထမဆုံးအကြိမ်700ဘီလီယံထုတ်ချခဲ့ပါတယ်။ဒါပေမဲ့ချင်းငွေပမာဏဟာတကယ်လိုအပ်နေတဲ့အလန်းညွန့်တွေစီမရောက်ရှိသေးဘူးလို့ဆိုပါတယ်။တကယ်ဒီကိုဗစ်ကယ်ဆယ်ရေးချင်းငွေတွေထွက်လာတဲ့ခါကျတော့ဒီအလန်းညွန့်တွေကရပိုင်ခွင့်မရှိကုညီပေးပိုင်ခွင့်မရှိတာမျိုးဖြစ်တဲ့ခါကျတော့ကျွန်တော်တို့တော်တော်အံ့ဩသွားတယ်။ဘာလို့လဲဆိုတော့ဒီရည်ရွယ်ချက်နဲ့ကုစားချက်တွေကလွဲနေတယ်ကုစားချက်က 0.02% ပဲခီးသွားကဏ္ဍကိုတက်ရောက်တယ်အဲ့ဒီအပြင်ကိုတကယ်လိုအပ်တဲ့အဲလန်းညွန့်နေဒီအခြေခံခီးသွားလောကရဲ့အခြေခံလူဒန်းစားကိုဟောဒီထိုးစေရဖြည့်စေရမရောက်ဘူးအဲ့ဒီအင်မတန်နည်းပါးတဲ့ပမာဏကအထက်ကလူတွေစီလည်းမရောက်ဘူးပြီးခဲ့တဲ့2019ခုနှစ်ကမြန်မာနိုင်ငံကိုခီးသွွား၄တန်းနီးပါးဝင်ရောက်ခဲ့ပြီးခီးသွွား40%လောက်ကမန္တလေးတိုင်းဒေသကြီးကိုအများဆုံးလာရောက်လည်ပတ်ကြတာပါခီးသွွားလုပ်ငန်းနဲ့ဆက်ဆက်ပြီးတပ်မွေးကြောင်းလောက်ကနေသူ9သိန်းဝန်းကျင်ခန့်ရှိနေပါတယ်မြန်မာနိုင်ငံတွင် COVID-19 ကပ်ရောဂါကူးစက်မှုရပ်တန့်သွားပါကလာမယ့်အောက်တိုဘာပွင့်လင်းရာသီမှာပြည်ပခီးသွွားတာတဲ့ပြည်တွင်းခီးသွွား3ပုံတပုံသာလည်ပတ်လာနိုင်မယ်လို့မြန်မာနိုင်ငံခီးသွွားလုပ်ငန်းအဖွဲ့ချုပ်ကခန့်မှန်းထားပါတယ်ကျမနန်းခိုင်ပါမြန်မာမျိုးသားလေကြောင်းလိုင်း MNA ကပြန်တန်းပြေးဆွဲမဲ့ပြပခီးစင်တွေကိုဇူလိုင်လတစ်လလုံးရပ်ဆိုင်းထားမှာဖြစ်တယ်လို့ထုတ်ပြန်ကြေညာထားပါတယ်။အခုလိုရပ်ဆိုင်းတာဟာ COVID-19 ရောဂါကူးစက်ပြန့်ပွားမှုကိုဆက်လက်ထိန်းချုပ်ဆောင်ရွက်ဖို့သက်ဆိုင်ရာဌာနတွေကထုတ်ပြန်ချက်တွေအရထပ်မံတိုးမြင့်ပြီးရပ်ဆိုင်းရတာလို့လေကြောင်းလိုင်းရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ်။မြန်မာမျိုးသားလေကြောင်းလိုင်း MNA ဟာစင်ကာပူ၊ဘန်ကောက်၊ချင်းမိုင်နဲ့ဟောင်ကောင်ခီးစဉ်တွေကိုပြန်တန်းပြေးဆွဲဖို့ပြင်ဆင်နေတဲ့လေကြောင်းလိုင်းလည်းဖြစ်ပါတယ်။လက်တလုံးမှာတော့ပြည်ပခီးစဉ်တွေကိုအောက်တိုဘာ1ရက်နေ့ကသာပြန်လည်ပြေးဆွဲမှာဖြစ်ပြီးအခုလအတွင်းမှာလေလက်မဲ့ဝယ်ယူထားတဲ့သူတွေအနေနဲ့ငွေပြန်ထုတ်ယူနိုင်သလိုထပ်ခွာမဲ့ရက်ပြောင်းလဲတာမျိုးတွေကိုလည်းပြုလုပ်နိုင်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ပြည်တွင်းခီးစဉ်တွေကိုတော့ပုံမှန်အတိုင်းပဲဆက်လက်ပြန်တန်းဝန်ဆောင်မှုပေးနေတာဖြစ်ပါတယ်ရှင်။ COVID-19 ကြောင့်မလို့ပြည်ပနိုင်ငံတွေကနေပြန်လာတဲ့ဆောက်လုပ်ရေးလုပ်သားတွေကိုအလုပ်ပေးဖို့ခေါ်ယူထားသလိုကျွမ်းကျင်အဆင့်အင်ဂျင်နီယာတွေကိုလစာမြင့်မြင့်မားမားပေးဖို့ရှိတယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအသင်းချုပ်ကပြောပါတယ်။ဒီသတင်းကိုစိုးမိုးအောင်ကပေးပို့ထားပါတယ်ရှင်။ COVID-19 ကြောင့်ပြည်ပနိုင်ငံတည်တည်ကပြန်လာတဲ့ဆောက်လုပ်ရေးလုပ်သားတွေအင်ဂျင်နီယာတွေကျွမ်းကျင်လုပ်သားတွေကိုအလုပ်ကိုင်ခွင့်လန်းဖန်တီးပေးဖို့မြန်မာနိုင်ငံဆောက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအသင်းချုပ်ကနေစီစဉ်နေတာပါ။ပြည်ပနိုင်ငံကနေပြန်လာတဲ့ဆောက်လုပ်ရေးလုပ်သားတွေကိုဇူလိုင်လ15ရက်နေ့နောက်ဆုံးထားပြီးအသင်းချုပ်ရုံးကိုလျှောက်ထားရမှာဖြစ်တယ်လို့ဆိုပါတယ်။ဇူလိုင်လဆန်းပိုင်းလောက်မှာလာလျှောက်ထားသူတချို့ကိုကျွမ်းကျင်မှုအဆင့်အလိုက်အသင်းဝင်ဆောက်လုပ်ရေးကုမ္ပဏီတွေနဲ့ချိတ်ဆက်ပြီးအရင်ခေါ်ယူမှာဖြစ်တယ်လို့ကျွမ်းကျင်မှုအဆင့်အလိုက်အင်ဂျင်နီယာတွေကိုတော့လစာမြင့်မြင့်ပေးဖို့ရှိတယ်လို့လည်းပြောပါတယ်။စင်မာအင်ဂျင်နီယာများမယ်နောက်မလေးရှားမှာဆိုလည်းအင်ဂျင်နီယာရှိတယ်လုပ်သားတချို့ရှိတယ်ယူရီးယားမှာဆိုတော့အင်ဂျင်နီယာအနည်းငယ်ပဲရှိတယ်လုပ်သားအများစုရှိမယ်စသဖြင့်အဲ့ခါနည်းနည်းကွဲပြားတယ်သူတို့နိုင်ငံမှာတော့မှစင်ကာပူမှာဆိုလစာမြင့်မယ်မလေးမှာဒုတိယတန်းလောက်ဖြစ်မယ်ဟိုယူရီးယားမှာဆိုတတိယတန်းလောက်အဆင့်ရှိတယ်ဥပမာလစာအနေထားအရာအဲ့တော့သူတို့စီမှာတကယ်ကျွမ်းကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့စီပြန်လာရင်တကယ်အထက်မြင့်နေတကယ်ဟိုပေါ့နော်နီးပညာမြင့်အစာအုပ်တွေမှာခံထားရတဲ့ဒီ professional engineer တွေလူမျိုးဆိုလို့ရှိရင်လည်းကျွန်တော်လစာမြင့်မြင့်ပေးနိုင်တာရှိတယ်။ COVID-19 ကြောင့်ပြည်ပနိုင်ငံတည်တည်ကနေပြန်လာတဲ့လူသားတွေအတွက်အလုပ်ကိုင်ခွင့်လန်းဖန်တီးပေးဖို့ကိုအစိုးရကလှုံ့ဆော်ပေးရမှာဖြစ်သလိုဒီရွှေပြောင်းလူသားတွေနဲ့ပတ်သက်လို့အစိုးရဆောင်ရွက်မှုတွေကိုလွှတ်တော်ပြန်စချိန်ရောက်မှကော်မတီဖွဲ့ပြီးစီစဉ်လို့ရမှာဖြစ်တယ်လို့အမျိုးသားလွှတ်တော်ပြည်တွင်းပြည်ပအလုပ်သမားဆိုင်ရာကော်မတီဥက္ကဋ္ဌကပြောပါတယ်။
လွတ်တော်အနေနဲ့တော့ဆောင်ရွက်ထားတာမရှိသေးဘူးဗျတော့လုံးကိုစိတ်ကူးနေနဲ့ပြောရရင်တော့ဗျာကျန်လာတဲ့လုပ်သားတွေကိုသူတို့ရဲ့ကျွမ်းကျင်မှုလိုက်စည်ရင်းစရာပြုစုပြီးတော့ကျွမ်းကျင်မှုရဲ့အသက်အရွယ်နေရတယ်ပေါ့လေဒါအဲ့ဒါတွေခွဲခြားပြီးတော့နောက်ပြန်လဲထူထောင်မဲ့လုပ်ငန်းအဲ့လုပ်ငန်းတွေမှာတရားခွဲပြီးတိုင်အောင်လုပ်ရင်တော့တင်တော်မယ်အဲ့မဲ့ဘာရှိရအဓိကဒုက္ခလာတာပြဿနာရှိတယ်ဟိုမှာသူတို့ရခဲ့တဲ့လောကမျိုးကဒီမှာကပြီးနိုင်ဘူးအခုချိန်တွေမှာမလွယ်ဘူးဒီဘက်ကနေပြန်လာတဲ့လုပ်သားတွေဟာကျွမ်းကျင်မှုတည်တတ်မှုနဲ့အလုပ်ပြီးမှမှုအပိုင်းမှာပြည်တွင်းလုပ်သားတွေတဲ့တာလွန်တာကြောင့်လောက်ခလာစာကိုလည်းပို့ပေးနိုင်တယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအသင်းချုပ်အထွေထွေတွင်းရေးမှူးချုပ်ကပြောပါတယ်ကျွန်တော်တို့နိုင်ငံသားမဟုတ်မှတရုတ်တွေဆိုတော့တနေ့ကိုကြွေပြားသူ4ချင်းလောက်ကတ်တယ်3ချင်းလောက်ကတ်တယ်ဆိုဟိုမြန်မာပြန်ဆရာခိုင်းတနေ့ကို1ချင်းလောက်ပဲပြီးမယ်ဒါမြန်မာပြန်ဆရာအဲ့ပြီးတဲ့1ချင်းလောက်မှခဏသေးသေးတတ်မပြီးဘူးအဲ့လိုမျိုးတွေဖြစ်တယ်အဲ့တော့ပြည်ပပြန်လာတဲ့လူတွေကတော့ဟိုဘက်အတွေ့အကြုံညာဟိုဘက်မှာလောက်တာကျွန်တော်တို့လက်ကကျင်သားရနေပြီဖြစ်တဲ့အတွက်ဟိုဒီကပြည်တွင်းလောက်သားနဲ့စာရင်ပေါ့နော်ဟိုကျွန်တော်တို့ယူဆတာဟိုတတ်ရက်ပြီးမယ်မြန်မြန်ဆန်ဆန်ပြီးမယ်လို့ယူဆတယ်အဲ့လိုတတ်ရက်မြန်မြန်ဆန်ဆန်ပြီးရင်ကျွန်တော်တို့ပြည်တွင်းကလောက်သားတွေနဲ့ပို့ပြီးတော့ကျွန်တော်တို့ကလောက်ခပေးနိုင်တယ်မြန်မာနိုင်ငံကနေပြည်ပထွက်လုပ်တဲ့ဆောက်လုပ်ရေးလုပ်သားတွေထဲမှာစင်ကာပူနဲ့မလေးရှားနိုင်ငံမှာအင်ဂျင်နီယာအဖြစ်လုပ်ကိုင်သူများသလိုထိုင်းနိုင်ငံမှာတော့လုပ်သားအများစုရှိပြီးကိုဗစ်-19ကြောင့်နယ်စပ်ကနေပြန်လာတဲ့ဆောက်လုပ်ရေးလုပ်သားဟာ9000ကျော်ရှိတယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအသင်းချုပ်ကပြောပါတယ်ကျွန်တော်ကစုမှုအောင်ပါအခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါ